စံပြသားလိုက်မှလို့တင်စားရလာအောင်အမေအိမ်ရောက်ရတဲ့ငွေကိုတပြားမှမယူပဲအကုန်လုံးမဲ့ကျူလင်းအားလုံးပဲမင်္ဂလာပါ The Celebrity New Page ကနေပြန်လည်ကကြိုဆိုလိုက်ပါတယ်မိဘတွေကပေးခဲ့တဲ့အမွေနဲ့တန်မိုးကြီးမားတဲ့ပိုင်ဆိုင်မှုတွေကြောင့်မနမချင်းစိတ်ဝမ်းကွဲရတဲ့ရှိသလိုတရားရင်ဆိုင်ရတဲ့အထိလည်းပြဿနာတက်လေးရှိတဲ့ကိစ္စတွေရှိကြပါတယ်မိဘကခြံနာခဲ့တဲ့အင်ကြီးတွေခြံကြီးတွေကတာသမီတွေတက်တော့ဘဝကိုအများကြီးထောက်ကူဖြစ်စေတဲ့အရာပါဒါပေမဲ့မြန်မာနိုင်ငံရဲ့မော်ဒယ်ဖခင်ကြီးဆရာဂျိုလင်ကတော့အမေပိုင်တဲ့အင်ဂျီကိုရှားပြီးရှားလာတဲ့ငွေတွေကနေမျက်ပင်လေးတစ်ပင်တောင်ရှူမမဟုတ်ပဲအကုန်လုံးအမေကိုနာမည်နဲ့လူပြစ်မယ်ဆိုတာကြောင့်တားလိုက်မှပြချီကျူနေကြပါတယ်ဂျိုလင်ရောက်မဲ့အိမ်ကသူတို့မိသားစုရင်ရဲကနေလာတဲ့အိမ်ဖြစ်ပြီးကာလာတန်မိုးနဲ့ဆိုရင်တော့တိမ်မောင်များစွာတန်နေပါပြီသူတို့မိသားစုအောင်ကျဲဝါချမ်းသာမိမဲ့လေသူ့မရဲ့ချွေးနေစာချွေတာတမှုတွေကြောင့်သာဒီလိုပိုင်ဆိုင်မှုတွေတိုးပွားလာခဲ့တာပါဂျိုလင်ရဲ့မိအားသားတွေကိုစီစနစ်နဲ့ထားခဲ့ပြီးမိသားစုလေးယောက်စားဖို့အတွက်အမေကဘဲဥချက်ရင်မနက်ကိုလေးလုံးညကိုလေးလုံးစုစုပေါင်းတစ်နေ့မှ10လုံးပဲချက်တယ်လို့ဆိုပါတယ်အတေးအကြတွက်ချက်ပြီးချွေတာစုဆောင်ခဲ့တဲ့ပတ်စံတွေနဲ့ဒီလိုနေထောင်းကိုရောက်လာခဲ့တာပါမိဘရဲ့ချွေးနေစာကိုတားဖြစ်သူဂျိုလင်ကတလဲကိုယူပြီးဖြုံးနှိပြဖို့လုံးဝစိတ်ကိုမရှိပါဘူးအမေကဒီလောက်ချွေတာခဲ့တဲ့ပတ်စံကိုဂျိုလင်ကလွယ်လွယ်လေးယူပြီးခီးတွေသွားပြော့ပါမယ်ဆိုတာမျိုးအစီအစဉ်မရှိခဲ့ပါဘူးမိဘပိုင်ဆိုင်မှုကိုရသမျှခွဲဝေယူခြင်းသူတွေအတွက်တော့ဂျိုလင်ရဲ့စိတ်ထားကတူရစရာဖြစ်ပါတယ်ကြီးပြင်းလာတဲ့အိမ်မိဘနှစ်ပါးနဲ့အတူတကွဖြတ်တန်းခဲ့တဲ့အိမ်လေးပေါ်မှာတန်ရုံးစီကြီးမှတက်ကြတာသဘာဝဖြစ်တာကြောင့်ဂျိုလင်ကိုယ်တိုင်နဲ့ဒီအိမ်လေးပေါ်မှာတန်ရုံးစီကြီးခဲ့ပါတယ်ဒါပေမဲ့ဂျိုလင်ကတော့အမေရှိတော့မှအမေလက်နဲ့လူကျင်တဲ့နေရာတွေလူလို့ရအောင်အိမ်ကြီးကိုရောင်းဖို့ဆုံးဖြတ်လိုက်ပါတယ်မိဘရဲ့အမွေအိမ်ကြီးတစ်လုံးကိုရောက်ပြီးတော့အကုန်လုံးပြစ်လိုက်ရင်ဂျိုလင်တဲ့ဘာကြံခဲ့မလဲသူဘာနဲ့စားမလဲဆိုပြီးတော့တွေးစရာရှိပါတယ်ဒါပေမဲ့ဂျိုလင်ရဲ့စိတ်ဓာတ်ကမှကြောပြီးခိုင်မာပါတယ်သူစီမှာခေါင်းတစ်လုံးလက်နဲ့ချောင်းခြေထောက်နှစ်ချောင်းရှိတာကြောင့်အလုပ်ကိုစူးစမ်းပြီးလုပ်နိုင်တယ်လို့ဆိုပါတယ်စူးစမ်းပြီးလုပ်နိုင်တဲ့အတွက်ကြောင့်ရလာတဲ့အလုံးနဲ့ပဲရှင်တန်လို့ရပါတယ်လို့ဆုံးဖြတ်ထားသူပါမိဘရဲ့ချွေးနှဲစာကိုထိုင်စားပြီးမိဘအမွေကိုခွဲဝေရှုဖို့စောင့်နေမဲ့သားမျိုးမဟုတ်ဘူးဆိုတာကိုတသိပြလိုက်တာပါသူရဲ့အောင်မြင်မှုလေးပဲချက်ကတော့မိဘကိုဖျားလို့သဘောထားပြီးပြုစုလို့ကြွေးတာပါဘလောက်ပဲခက်ခဲတဲ့ပြဿနာတွေအခက်အခဲတွေကြုံလာပါစေအမေစီသွားပြီးဥခိုက်ကြောလိုက်တာနဲ့အဲ့ဒီပြဿနာတွေဟာအလိုလိုပြေလည်သွားလိုက်တယ်လို့ယုံကြည်ထားပါတယ်မိဘကိုစစ်ချမ်းသာအောင်ထားတယ်လို့ဂျွန်လင်းကိုစံပြသားလိုက်မှဖြစ်တောင်မှလေးစားကြတာပါမိဘပေါ်တည်တဲ့ကျေးဇူးဆက်တဲ့သားသမီးတိုင်းဟာလောကရဲ့ရခက်မှုတွေကိုခဏရေးရှိပြီးကန်တရားကအလိုလိုဖေးမှကူညီတတ်တယ်ဆိုတာကိုဂျူလင်ကလည်းတွေ့ကြုံမှုပါတယ်လူတွေကအလူတန်းတွေအများကြီးလုပ်တတ်ကြပေမဲ့မိဘကိုတစ်ခါတည်းမှမလျော့နေတတ်ကြပါတယ်မိဘပိုင်တဲ့ပစ္စည်းကိုကိုပိုင်တလို့တွေးပြီးတော့မိဘသက်ရှိထင်ရှားရှိနေချိန်မှာလူတန်းမို့စိတ်ချမ်းသာအောင်ထားဖို့ဝင်နေတတ်ကြပါတယ်ဒါပေမဲ့ဂျူလင်ကတော့အမေချီတာစူဆောင်းခဲ့တဲ့တန်မိုးကြီးအိမ်ကြီးကိုရောင်းပြီးတော့မြက်တပင်စာကိုတောင်မှယူဖို့စိတ်မကူပဲအမေသက်ရှင်နေစဉ်မှာအမေလည်းနဲ့ကိုယ်တိုင်လူတန်းခွင့်ရအောင်ဖန်တီးပေးခဲ့ပါတယ်ဂျွန်လင်ရဲ့သားလေးမှပေးထားတဲ့စိတ်ထားလေးကိုသဘောကျရဲ့လားဆိုတာကွန်မန့်မှာပြောခဲ့ပေးပါအောင်ရှင်အားပေးနာဆင်ခဲ့ကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်